အားလုံးပဲမင်္ဂလာပါကျွန်တော်အခုဒီဗီဒီယိုလေးရတော့ဗောနော် Microsoft Excel မှာဗောနော်ဒီကျွန်တော်လည်း line ပေါ်မှာကျွန်တော်မလုပ်တတ်ခင်တော့လိုက်ရှာရတာလည်းတော်တော်ခက်တယ်ကျွန်တော်လေ့လာခြင်းလို့ဗောနော်ကျွန်တော်သူများကမေးတော့လေဘလို့မေးလို့မေးရမှန်းမသိဘူးဗောနော်အခုတော့ကျွန်တော်စာနဲ့ရေးပြရတာဘလို့ကျွန်တော်ရေးပြထားတာကိုဖတ်လူကြီးမင်းတို့သဘောပေါက်မှာမဟုတ်ဒါပေမဲ့အရန်စိတ်ဝင်စားဖို့ကောင်းပြီးတော့ဒီအရန်အသုံးဝင်တဲ့เนาะဟိုဟိုဟာလေးတစ်ခုပေါ့နော်လှုပ်ဆောင်ချက်လေးတစ်ခုကိုနော်ပညာလေးတစ်ခုကိုကျွန်တော်ကဝေမျှမှာဖြစ်ပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ဒီမှာဗမာလိုပြောမယ်ဆိုတော့မိမိဤအဓိကထားတော့အရေးကြီးတော့စုစုပေါင်းအချက်လက်များထည့်သွင်းသားတော့ရှိအမှန်တော့ရှိတစ်ခုကိုကျွန်တော်ပြောချင်တာအဓိကကြတဲ့ sheet ပေါ့ဗျာအဲ့ဒီ sheet ကအမြဲပေါ်နေတယ်အလွယ်တကူရွေးချယ်နိုင်ခြင်းပြုလုပ်နီးဟုတ်ပြီစာအုပ်ပဲယင်ကြည့်တော့ခဏနေကျွန်တော်နမူနာပြောမှလူကြီးမင်းတို့သဘောပေါက်မယ်တခါလေအင်္ဂလိပ်လိုပြောလိုက်တာပို့ပြီးအောင်ရှင်းတယ်နော် how the sheet that is the most important then အရေးကြီးဆုံး sheet ကိုတဲ့ always visible always အမြဲတမ်းပေါ်နေစေဖို့ပေါ့နော်မြင်နေစေဖို့ whenever you have select other sheets ဟိုကိုကဘယ် sheet ကိုပဲရွေးလိုက်နော်အဲ့ဒီ main ကြနေတဲ့ sheet ကအမြဲတမ်းပေါ်နေစေဖို့ပေါ့နော်ပြောချင်တာဗျကျွန်တော်ဒီမှာဆိုရင်ကျွန်တော်ပြမယ်เนาะဒီမှာဆိုရင်ကျွန်တော် sheet တွေအများကြီးဗျကျွန်တော်ပြမယ် sheet ပေါင်းဘယ်လောက်တောင်ရှိတယ်ဆိုဒီမှာအများကြီးပဲဒီမှာအခု90ရှိတယ်ပေါ့เนาะကျွန်တော်ဖန်တီးရတာအဲ့မှာဆိုရင်ကျွန်တော်က sheet အခု90ဆိုရင်ကျွန်တော်တို့အလုပ်တစ်ခုလုပ်ပြီဗျကျွန်တော်တို့ဒီဥပမာဟိုလိုမျိုးစဉ်းစားကြည့်ဗျရန်ကုန်တိုင်းတိုင်းလုံးမှာရှိတဲ့ဒီတိုင်းယုံကျုပ်တစ်ခုပေါ့เนาะတိုင်းယုံကျုပ်တစ်ခုကဒီမြို့နယ်တစ်ခုချင်းစီကတက်လာတဲ့အချက်လက်အားလုံးကို collect လုပ်ပြီးရင်ကျွန်တော်တို့ကတိုင်းယုံကျုပ်ရှိထဲမှာတွားပြီးတော့ summary ကိုပေါ်ပြမယ်ပေါ့အယောင်းဆိုလည်းအယောင်းပေါ့နော်အဲ့ဒီထဲမှာမှတူကိုတူဒီခရိုင်လိုက်တွေထည့်မယ်ဆိုအဲ့ဆိုရင်တို့ကမြို့နယ်ပေါင်းများစွာရှိတယ်ဗျအဲ့ဒီမြို့နယ်တွေအများကြီးဆိုကျွန်တော်တို့က sheet တွေကိုဒီမှာအများကြီးပဲလိုက်ရွေးရမယ်ရွေးရပြီဆိုကျွန်တော်တို့ဒီ main အခုဆိုဒီမှာကျွန်တော်ဒီမှာနော်ဒီမှာကျွန်တော် main sheet ဆိုပြီးကျွန်တော်နာမည်ပေးထားတဲ့ sheet လေးရှိတယ်ပေါ့နော်ဒီမှာ main sheet နေထားတယ်အဲ့ sheet ပေါ့ဗျာတဘောကတော့ဗျာဒီကတော့စရင်ကျုပ် sheet ကိုတွားဖို့အရေးဥပမာကျွန်တော်ပြောပြမယ်ဗျာကျွန်တော်ဒီ sheet 2မှာပေါ့နော်ဒီ sheet 2ကိုကျွန်တော်တစ်ချက်ဝါလိုက်မယ်ဒီ sheet 2ကိုဒီ sheet 2ကိုကျွန်တော်တစ်ချက်ဝါလိုက်မယ်အဲ့ကျွန်တော်ဒီ sheet 2မှာကျွန်တော်ကတကယ် summary ကိုထည့်တာပဲထားပါတော့เนาะဥပမာကျွန်တော်ကဥပမာ sheet 46ကိုရောက်နေပေါ့နော် sheet 46ကိုရောက်နေရဆိုရင်ဒီ sheet 2ကိုတွားဖို့အရေးကိုကျွန်တော်တို့ကဘယ်လိုတွေလုပ်ရမလဲဆိုတော့ဒီမှာဒီလိုတွေသွားရမယ်ဒီမှာနော်ဒီမြားလေးဒီဘေးမြားလေးပေါ့နော်အဲ့ဒီမြားလေးဒီဘက်တောင်းနော်ဒီဘက်တောင်းနော်ဆက်ခွင့်ဘလို့ပေါ်တယ်အဲ့ဒီမြားလေးကိုနှိပ်ပြီးဒီမှာ sheet 2ကိုကျွန်တော်ကရွေးရမယ်ပေါ့နော်ဒါ no more ရင်ဒီလို right click နှိပ်ပြီးတော့ဒီလိုမျိုးတွေလိုက်ရွေးရမယ်ဒါမှမဟုတ်ရင် control ဖိပြီးကြတော့ paste down paste up နဲ့ဒီလိုတွေရွှေ့ရမယ်ပေါ့နော်လိုက်ပြီးကျွန်တော်တို့ရွေးရမယ်ပေါ့နော်အဲ့တော့အဲ့လိုလုပ်နေရတာတဲ့အချိန်ကုန်တက်တာအောင်ကျွန်တော်အခုဒီ main sheet ဆိုတာလေနော်လူကြီးမင်းမြင်တယ်နော် main sheet ကအခုဘယ်မှာရှိနေတယ်အရှိဆုံးမှာရှိနေတယ်နော်ဒီမှာကျွန်တော် right click ဒီမှာ main sheet ကအပေါ်ဆုံးမှာရှိတယ်ဒီဘက်အရှိဆုံးမှာပေါ့နော်ဒီဘက်အရှိဆုံးမှာရှိနေတယ်ပေါ့နော် main sheet က okay ဟုတ်ပြီအရှိဆုံးမှာရှိနေတဲ့ဟာကိုကျွန်တော်ဒီဘက်ကကျွန်တော်sheet 73ကိုကျွန်တော်သွားရွေးလိုက်မယ်နော်ကျွန်တော်ဒီလိုမျိုးလုပ်ရင်ပို့လွယ်ပဲဟုတ်ပြီကျွန်တော်ဒီမှာပေါ့နော်ကျွန်တော် sheet 6ကိုရွေးလိုက်မယ်ဒီမှာကျွန်တော်ဘာကိုပဲရွေးလိုက်ဗျာနော်ဒီ main sheet ကသူ့ဘေးနားမှာလာပေါ်မယ်sheet 10ကျွန်တော်ရွေးလိုက်တယ်ကျွန်တော် sheet 73ကိုရွေးလိုက်တယ်အဲ့မှာဒီဘေးနားပဲလာပေါ်တော့ကျွန်တော် main sheet ကိုအလုပ်လုပ်ရှင်ဒီမှာ main sheet ကိုဒီတိုင်းလေးနှိပ်လိုက်အောင်ပဲပေါ့နော်ဟုတ်ပြီကျွန်တော် sheet 2ကိုရွေးလိုက်တယ် sheet 2ရဲ့ဘေးမှာအဲ့ဒီ main sheet ကလာပေါ်လိုက်မယ်ပေါ့နော် okay ဟုတ်ပြီအဲ့မှာ sheet 9ဆိုလေ sheet 9ရဲ့ဘေးနားမှာလာပေါ်မယ်ဒါပေမဲ့ကျွန်တော်ဒီ main sheet ကိုရွေးရင်တော့အဲ့ဒါအလုံးမလုပ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုကျွန်တော်တို့ဘယ်လိုလုပ်မလဲဘယ်လိုရေးတယ်ဆိုတာကိုကျွန်တော်ကတစ်ချက်ပြမှာဖြစ်ပါတယ်โอเคဟုတ်ပြီကျွန်တော်တို့အသစ်တစ်ခုเนาะကျွန်တော်ရေးပြမယ်ပေါ့เนาะဒီလိုမျိုးဖြစ်ဖို့ရှင်းသွားအောင်ဟုတ်ပြီကျွန်တော်တရားကိုကျွန်တော်တစ်ချက်ပိတ်လိုက်မယ်เนาะ save ပေါ့ဗျာเนาะပြီးရင်ကျွန်တော် new မခေါ်ခင်ကျွန်တော်ရှိရည်အတွက်တွေအများကြီးဖြစ်အောင်ကျွန်တော်အရင်ဆုံးလုပ်လိုက်မယ်เนาะတခါတည်းဟိုကဖြစ်သွားအောင်ဗျာnew မခေါ်ခင် option ပါเนาะရှိရည်အတွက်တွေအများကြီးပေါ်အောင်ကျွန်တော်လုပ်လိုက်မယ်ဒီ general ထဲမှာပေါ့เนาะ includes this many sheet ဆိုရင်ကျွန်တော်ကအဲ့မှာကျွန်တော်အခု50လို့ကျွန်တော်လုပ်လိုက်မယ်ဗျ50လို့ကျွန်တော်လုပ်လိုက်ဒီမှာပေါ့เนาะကျွန်တော်50လို့ကျွန်တော် sorry ပမာစဖြစ်နေဗျ
50လို့ကျွန်တော်ရိုက်ထည့်လိုက်မယ်ဒါကဒီမှာနော်ဒီအပေါ်ဆုံးကနော် option ကိုရွေးရင်ဒီမှာ general ဆိုတဲ့ထဲမှာရှိတယ်နော်ဒီမှာ one creating new workbooks ဆိုတဲ့အောက်မှာကျွန်တော်တို့ကဒီမှာလုပ်လို့ရတယ်တစ်ခုပဲပေါ်သေးချင်း1လို့ရရုံပဲနော် okay ဟုတ်ပြီကျွန်တော်တို့နောက်ထပ် file အတစ်ကျွန်တော်တစ်ခုခေါ်လိုက် mouse ကလည်းတိတ်မမေးတယ်လို့ဖြစ်နေအောင်ဗျာဟုတ်ပြီကျွန်တော်တို့ဒီမှာဆိုရင် sheet ပေါင်းဒီမှာပြကျွန်တော်ဘေးကိုရွှေ့မယ်နော် sheet ပေါင်းဘယ်လောက်ရှိမလဲအခု50ရှိပါမယ်နော်အခု50ရှိပါမယ်ဆိုတော့ကျွန်တော်တို့က sheet 1ကို sheet number 1ကိုအဓိကရှိနေတယ်ထားမယ်ပေါ့နော်အဲ့တော့သူ့ကို sheet 1သူ့နာမည်က sheet 1အဲ့လိုပဲမှတ်ထားတယ်เนาะကျွန်တော်တို့အဲ့တော့ကုတ်ရေးမယ်အခုကျွန်တော်ရေးပြမယ်ကုတ်ကတချို့တွေအတွက်တော့များသောအားဖြင့်သူတွေအတွက်တော့နည်းနည်းနားမလည်ရှုပ်ထွေးမှုဖြစ်ကောင်းလည်းဖြစ်လိုက်မယ်ကျွန်တော်တော့အသက်နိုင်ဆုံးတော့လွယ်အောင်တော့ကျွန်တော်ပြောပြမယ်ပေါ့နော်ဟိုဒါကတော့တကယ်တော့ Excel macro အခြေခံလေးရှိရင်တော့နားလိမ့်မယ်ပေါ့နော် okay ဟုတ်ပြီကျွန်တော်တို့အရင်ဆုံးဒီ developer tab ဆိုတာကိုသွားရမယ်ပေါ့နော်ဒီမှာ ribbon လေးတွေရှိတယ်ဒီမှာ home insert ဒီ developer ကကျွန်တော်ကတော့ဒီမှာပေါ်တယ်တခါဒီမပေါ်ရင်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်တခါရေးပြလိုက်မယ်ကျွန်တော် file ကိုသွားမယ်ပြီးရင်ခုနကဒီမှာ option ဆိုတာမပေါ်ရင်ကျွန်တော်ဒီမှာ more ဆိုတာကိုသွားမယ်နော်ပြီးရင် option ဆိုတာကိုရွေးမယ်ရွေးပြီးရင်ကျွန်တော်တို့ကဒီမှာ customize ribbon ဆိုတာနော် customize ribbon ဆိုတာကိုရွေးပြီးရင်ဒီဘက်မှာပေါ့နော်ကျွန်တော်တို့main test ဆိုရတဲ့မှာဒီ developer ဆိုတဲ့ဟာဒီမှာအမှန်ချစ်မထားတာဖြစ်နေတိုင်းပဲဒီလိုမျိုးအမှန်ချစ်ပြုတ်နေတာဖြစ်နေတိုင်းပဲပေါ့နော်အဲ့ဒါကိုကျွန်တော်ကဒီလိုလေးအမှန်ချစ်ပြုတ်နေတိုင်းအဲ့ဒါဆိုကျွန်တော်ကအမှန်ချစ်လေးပေးပြီး okay နေတာအဲ့ဒါဆိုအဲ့ကောင်လာပုံပဲပေါ့နော်လာပုံပြီဆိုရင်အဲ့ developer ကိုသွားပြီးရင်ကျွန်တော်တို့ကဒီမှာ visual basic ဆိုတဲ့ဟာကိုသွားပေါ့နော်အဲ့ဒါ order F11 နဲ့ဖွင့်လဲရတယ်အဲ့ဒါအဲ့လိုမျိုးလေးတစ်ချက်ဖွင့်လိုက်ပါတော့သူရဲ့ကုတ်ကိုအလုပ်သွားလုပ်အဲ့တော့အကုတ်ကိုဘယ်မှာရေးမှာလဲဆိုတော့ဒီ sheet တွေအကုန်လုံးပေါ်မှာအသက်ဝင်ညာဖြစ်တဲ့အတွက် sheet တွေအားလုံးရဲ့မိခင်ဖြစ်တဲ့ဒီ workbook ဒီ book ဒီကအခုအလုပ်လုပ်နေတဲ့ဒီ Excel file ပုံမှာသွားလုပ်မယ်ပေါ့နော်အခုအလုပ်လုပ်နေတဲ့ Excel file နော်တခြား Excel file မဟုတ်အဲ့တော့ this workbook ဆိုတာကိုကျွန်တော်တို့ကဒီလိုနှိပ်လိုက်တော့ဒီဘက်ဘေးနာပေါ့နော်ဟိုစာမျက်နှာမှာဒီလိုပေါ်လာပေါ့နော်ဒါ module စာမျက်နှာပေါ့နော်အဲ့တော့အဲ့ထဲမှာကျွန်တော်ကဒီ general ဆိုတဲ့နေရာမှာကျွန်တော်ဘယ်ပေါ်မှာရေးမှာလဲ workbook ကိုရေးမယ် workbook မှာသူ့ရဲ့ open ပါလာပြီးတဲ့လှုပ်ဆောင်ချက်တွေရှိတယ် workbook open workbook ကိုဖွင့်ဖွင့်ချင်းမှာဖြစ်စေခြင်းတဲ့ဟာတွေဆိုရင်ဒီ workbook open အောက်မှာရေးရမယ်ပေါ့နော်အဲ့တော့ကျွန်တော်ကအခုဖြစ်စေခြင်းတာကပါလဲဆိုတော့ခဏလေးနော် sheet activate နော် sheet တစ်ခုကို activate ဆိုတာရွေးချယ်လိုက်တာ click လုပ်လိုက်တာရွေးချယ်လိုက်တာအဲ့ဒီ sheet activate တစ်ခုလုပ်လိုက်တိုင်းမှာကျွန်တော်တို့ကဟိုရွေးချယ်ဟိုဒီအလုပ်ကိုလုပ်စေခြင်းတယ်ပေါ့နော်အဲ့တော့ sheet activate ဆိုတော့ကျွန်တော်တို့ရွေးလိုက်မယ်ပြီးတော့အပေါ်ကကောင်ကျွန်တော်ဖြတ်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီထဲမှာရေးရမယ်ပေါ့နော်ဒီထဲမှာရေးရမယ်ဆိုရင်ပထမဆုံးကျွန်တော်တို့ကဘာရေးရမလဲဆိုတော့ကျွန်တော်တို့ကကျွန်တော်ရင်းနေပေါ့နော် error လေးတွေပါကျွန်တော်လုပ်ပြမယ်ပေါ့နော်အဲ့ဒါမှလည်းရှင်းပါမှာဟုတ်ပထမဆုံးကကျွန်တော်တို့ကရှင်းနေပဲပေါ့နော်ကျွန်တော်တို့က SHEET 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 SAED sheet ဆိုပြီးနှိပ်လိုက်ပြီးဒီမှာ green စာနှိပ်လိုက်ရင် sheet ပေါ့နော် sheet ကိုမှဒီ green စာထဲမှာကိုကြိုက်အဲ့ဒီ sheet ရဲ့နာမည်ကိုထည့်ပေါ့နော်အဲ့တော့အဲ့ sheet ရဲ့နာမည်ကကျွန်တော်တို့ကဘာလဲဆိုတော့ sheet 1ပဲပေါ့နော်2ရဲ့နာမည်ကအမှန်လေဒီမှာ sheet 1ပဲနော်အဲ့တော့SHEET sheet 1 sheet 1.moe move ဘယ်ကိုရွှေ့စေခြင်းနဲ့ဘယ်ကိုရွှေ့ခြင်းနဲ့ BEFORE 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 ဘယ်ကိုရွှေ့စေခြင်းတာလဲဆိုတော့ SH ဆိုတာကျွန်တော်တို့ဟိုကလောက်လိုက်တဲ့ရှေ့ပေါ့နော်ဒီမှာတော့ဒီမှာသူပေးထားပြီးတာ SH ဆိုတာ object ပေါ့နော် SH ဆိုတာကဘာကိုကိုစားပြုလဲဆိုတော့ဒီ sheet လေးတွေတစ်ခုချင်းစီကိုကိုစားပြုတယ်ဒါဆိုရင်ပြီးပြီဗျာဒီတစ်ကြောင်းလေးပဲဗျာဒါပေမဲ့ပြန်မိုးမှန်ပါရှိရပေါ့နော် okay ဟုတ်ပြီကျွန်တော်အဲ့ဒါကိုတစ်ချက် save လုပ်ပြီးတော့ကျွန်တော်တစ်ချက်စမ်းကြည့်မယ်နော်အဲ့လို save လုပ်တဲ့အချိန် तू က UU workbook မှာဆိုအလုံးမလုပ်တဲ့အတွက်ကိုကျွန်တော် Excel type ကိုရှင်းရမယ် save လုပ်လိုက်တဲ့အချိန်ဒီမှာ macro enable workbook ဆိုတာကိုကျွန်တော်တို့ရွေးရမယ်နော်ရွေးပြီးရင်ကျွန်တော်ကဒါစမ်းသပ်တာဖြစ်တဲ့အတွက်ကျွန်တော် desktop ပေါ်မှာကျွန်တော်ထားလိုက်မယ်ပေါ့နော် okay save နေလိုက်မယ် okay ရပြီဆိုရင်ကျွန်တော်တစ်ချက်စမ်းကြည့်မယ်ပေါ့နော်ဒါလုံနောက်ပြီဒါပါလားဟုတ်ပြီ sheet 1သူ့ကိုကျွန်တော် color လေးပေးလိုက်မယ်မှတ်မိအောင်နော် sheet 1ကျွန်တော် color လေးပေးမယ်ဟုတ်ပြီကျွန်တော် sheet 7လောက်လိုက်ပြီsheet 7ကိုကျွန်တော်လောက်လိုက်တဲ့အချိန်မှာသူက sheet 7ကိုကျွန်တော်လောက်လိုက်တဲ့အချိန်မှာလေဒီမှာ sheet 1 sheet 7တော့လာရွေးပြီနော် sheet 9ဟိုမှာလာရွေးပြီ sheet 1အဲ့မှာ sheet 6ဆိုလဲလာရွေးပြီဒါပေမဲ့ဒီမှာပါတလွဲတချော်တခုကဘာဖြစ်နေလဲဆိုတော့ကျွန်တော်ရွေးလိုက်တာအောက်မှာကျွန်တော် sheet 9ကိုရွေးမယ်ပေါ့နော် sheet 9ကိုရွေးမယ်ဆိုလေဒါပေမဲ့သူဆက်လက်ပေးနေတာဒီ sheet 1ကိုပဲရွှေ့တယ်ဆက်လက်ပေးတာလေ sheet 1ပဲဖြစ်နေအဲ့ဒါဆိုကျွန်တော်တို့ကထပ်ဖြည့်ရမယ်ပေါ့နော်ဒီအကြောင်းလေးကိုပဲเนาะဒါဟိုထပ်ဖြည့်ရမယ်ဘာဖြည့်ရမယ်
sh.activate activate เนาะ sheet ကျွန်တော်တို့ရွေးလိုက်တဲ့ sheet ကိုပဲ activate လုပ်ပါဘောနော်ဒီ sheet 1ကို activate မလုပ်ပါနဲ့โอเคကျွန်တော်စမ်းကြည့်အောင်ကျွန်တော် sheet 4sheet 4လုပ်ပြီးအဲ့မှာ sheet 4ကို activate လုပ်ပြီးเนาะ sheet 4မှာကျွန်တော်ကthis is sheet 4ပေါ့နော် this is SHE sheet 4เนาะthis is sheet 4 okay ဟုတ်ပြီကျွန်တော်တို့ sheet 9ကိုကျွန်တော်လုပ်ကြည့်ကြည့်မယ် okay ဘာနော် SHED sheet 9 okay ဟုတ်ပြီကျွန်တော်တို့ sheet 4ကိုပြန်သွားမယ်this is sheet 4အဲ့လိုသွားပြီဆိုရင်မှ sheet 1 sheet 4နာလောက်လိုက်အဲ့မှာသူကနည်းနည်းကြာနေတာတွေပါတယ်ရှိတယ်ပေါ့နော်ထားပါတော့ပြီးရင်ကျွန်တော်တို့ပြီးဆိုရင်ညီလိုလေးရွှေ့တာကျွန်တော်မြန်ကျင်ကျွန်တော်ဘယ်လိုလုပ်မလဲသူ့ရဲ့လုံးဆောင်ချက် run ဖို့အတွက်ကျွန်တော်ကအချိန်စောင့်ရပါပေါ့နော်အဲ့တော့အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်မလဲဆိုသူ့ရဲ့ display လုံးဆောင်ချက်တွေကိုကျွန်တော်တို့ကပိတ်ထားမယ်ပေါ့နော်အဲ့တော့ appnicadio application .di display alert ဆိုပြီးequal to false เนาะသူ့ကိုကျွန်တော်ပိတ်ထားမယ် appnicadio application အဲ့ဒီလိုမျိုးကိုသူ့လောက်ဆောင်ချက်တွေပေါ့နော် is display alert ကိုကျွန်တော်လုပ်ထားမယ်ပြီးရင်ကျွန်တော်တို့ကဟိုပါပေါ့နော် can calculation ကိုအဲ့မှာဟိုပါပေါ့ manual တစ်ချက်ပြောင်းထားမယ်ဒါပေမဲ့အဲ့ဒီ calculation တွေကအရေးမကြီးဘူးပြီး display alert ပြီးွားခါကြတော့ကျွန်တော်တို့ enable sorry ena ခဏလေး .ena event ဆိုတာအဖြစ်အပျက်တွေပေါ့နော်ဒီအဖြစ်အပျက်တွေကိုဟိုအဖြစ်ပေါ်ပြတာပေါ့နော်အဲ့ဒါကိုကျွန်တော် false အဖြစ်အပျက်တွေဆိုတာသူ့ရဲ့လုံးဆောင်ချက်တွေပေါ့ဒီကောင်းကိုဒီလိုရွှေ့ဖို့အတွက်ဆိုရင်နောက်ကန် brand တွေအောင်ပေါ်ပြကျွန်တော်အဲ့ဒါတွေမမြင်ချင်ဘူးပေါ့နော်ပြီးရင်ကျွန်တော်တို့ကပြီးရင် appnicadio application ပြီးရင်ကျွန်တော်တို့က display state အဲ့ဒါမှာ enable DISP ခဏလေးเนาะဒီ prediction လေးတွေပေါ်ပြပေးအောင်ဒီ dot ကနေပြန်စရိုက်မှာ DISPNEY display status bar နော် status bar display status bar ဆိုသူလုံးဆောင်ချက်တွေအဲ့ဒါပဲကွာပြအဲ့ဒါလေးတွေကတော့ကျွန်တော်အသေးစိတ်မရှင်းပြတော့သူ့ဟာလေးကိုကျွန်တော်တို့လိုက်ပြီးတော့ဟိုဟာလှုပ်ထားပါတော့ဒီဟာလေးတွေကို force လုပ်မယ်ပေါ့နော်မလှုပ်ဘူးပေါ့ဗျာရက်ထားမယ်ပေါ့ဗျာခဏမဖော်ပြနဲ့ပေါ့ဗျာပြီးရင် appnicadio application dispn display alert sorry display alert ကပြီးသွားပြီအဲ့ဆိုရင်ကျွန်တော်တို့ကဒီခုနကပါကြံတယ် screen updating เนาะခဏလေး appnicadio application screen updating ကိုလည်း for screen updating ဆိုတာကျွန်တော်ဒီ screen ပေါ်မှာဘာလုံနေလဲဆိုတော့ဒါဒီအားလုံးကအဲ့လိုမျိုးပေါ့ဗျာသူဟာတွေကိုတစ်ချက်ပိတ်လိုက်တာပေါ့နော်โอเคဟုတ်ပြီထားလိုက်တော့ဒီလောက်ဆိုလုံတော့ပြီအမှန်တော့တစ်ချက်ပိတ်လိုက်ပြီးရင်ဒီဟာကြီးပြီးသွားပြီဆိုရင်ကျွန်တော်ဒီဟာကြီးပြီးသွားပြီဆိုရင်အဲ့ကောင်တွေအားလုံးသူ့အတိုင်းသူ TRUV true ခါလေးကြရင် TRU ဒါတော့လုံးဆောင်ချက်တသေးလေးမို့လို့ပေါ့နော်အဲ့လိုမျိုး live ပိတ်တာကြီးကျွန်တော်သိမလို့တော့ TRUV true โอเคဟုတ်ပြီကျွန်တော်တို့ကဟိုတကယ်ဆိုရင်တော့လုံးဆောင်ချက်အများကြီးတွေမှာဆိုရင်ကျွန်တော်ကဒီ calculating ပေါ့နော်ဒီ menu ပဲပြောင်းလာပြီးတော့မှ auto ပြန်ပြောင်းမယ်အဲ့ဒါဆိုကျွန်တော်တို့တစ်ချက်ပြန်စမ်းကြည့်မယ်နော်ခုနလိုကြာလေးလားရှိဖို့မကြာတော့ဘူးနော်မြန်လာပြီနော်โอเคဟုတ်ပြီအဲ့တော့ကျွန်တော်ဏိကုံးရုံအနေနဲ့ဒီဟာကြီးကဘာမှမဟုတ်ပဲနဲ့တော်တော်ရှည်သွားရနော်ဗီဒီယိုကဏိကုံးရုံအနေနဲ့ကျွန်တော်ပြန်ရှင်းပြမယ်နော်ဒီကောင်တွေကတအားကြီးတော့အရေးမကြီးသေးဘူးနော် application ဘာဖြစ်တယ်ညာဖြစ်တယ်ဆိုတာတွေကဒီမှာ display ဓာတ်ပုံခင်ဗျားတို့ရယူလာလိုက်နော်ရယူလာလိုက်ဒီကောင်ကိုကျွန်တော်ဖြတ်မယ်တကယ်ဘလောက်လွယ်လဲဆိုတော့ကျွန်တော်ပြောပြမယ်နော်အဲ့လိုလှုပ်ရှင်တယ်ဆိုရင်ခင်ဗျားတို့ဒီမှာအရင်ဆုံးကျွန်တော်ပထမဆုံးလှုပ်ပြချင်တာကနော်တရားကြီးကျွန်တော်အကုန်ပြန်ဖြတ်လိုက်နော်ပြန်ဖြတ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီမှာနော်ကျွန်တော်ဒီမှာ sheet 8ပြန်ကျွန်တော်ကြိုက်တဲ့အပြောင်းဒီမှာ sheet 1တခုတူပဲ sheet 1တခုတူပဲရှိနေတော့ပါနော်
sheet 1 line မရှိဘူးပေါ့နော်ဒီမှာမြင်တဲ့အတိုင်းပဲဟုတ်ပြီကျွန်တော် sheet 1ကို line ရွှေ့စေချင်တယ်ဒါပေမဲ့ sheet 1နေရာမှာကျွန်တော်နာမည်ပြောင်းမယ်ဗျာနော်TOTAN total ပေါ့ total ပေါ့ဗျာနော် total ဆိုတဲ့ရှိပေါ့ဗျာနော်ဟုတ်ပြီကျွန်တော်တို့ကပထမဆုံးဘယ်မှာဒီလိုဒီကောင်ဖွင့်လိုက်မယ်ပေါ့နော်ဒီ developer တွေကသွားပြီး Visual Basic ဆိုတာဖွင့်မယ်မနော်ဒီမှာ shortcut လေးပေးထား Order F11 နဲ့လည်းဖွင့်လို့ရဖွင့်လိုက်ဒီ box ပေါ်လာရင်ကျွန်တော်တို့ကဒီလို link ဒီဘက်ပေးမှာပေါ့နော်ဒီ project ဒီ box မပေါ်ဘူးဆိုရင်ကျွန်တော်ကဒီ view ထဲမှာသွားပြီးတော့ကျွန်တော်တို့ကနောက်မှာဒီ object browser တို့ project explorer တို့ပါတို့အဲ့ဒါတွေကိုတော့ဖွင့်လိုက်ပေါ့နော်တခါလေကြာရင်ဒါမှမပေါ်ပဲ plain ဖြစ်နေတယ်အမြင်ကျွန်တော်က this wallboard ပေါ်မှာလောက်ခါကြမှာဒီကောင်းလေးပေါ်မှာအကျုံးဝင်ပါနော်မိခင်ပေါ်မှာလုံးမှာတာတမီပေါ်မှာအကျုံးဝင်အဲ့တော့ကျွန်တော်တို့ကအရင်ဆုံးဒီပေါ်မှာလုံးမယ်ဘာလုံးမလဲ general အနေနဲ့မလုပ်ဘူးဒီ wallboard ပေါ်မှာလုံးမယ်ဘာလဲ general ဘာလဲ wallboard အဲ့ဒါကြီးတော့နောက်မှပြန်လေ့လာတာအခုပြောမယ့်ဟာနဲ့ဆိုလွယ်သွားမယ်ပေါ့နော် wallboard open မဟုတ်ဘူးကျွန်တော်တို့ရွေးမှာက wallboard open တဲ့အချိန်မှာဖြစ်စေချင်တာမဟုတ်ဘူးကျွန်တော်တို့ဖြစ်စေချင်တာက sheet activate sheet ကိုရွှေ့ပြီးတဲ့အချိန်မှာဖြစ်စေချင်တာအပေါ်ကောင်ကျွန်တော်တို့ပြန်ဖြတ်မယ်ကျွန်တော် code တစ်ခုရေးတဲ့အချိန်ကျရင် to auto ပေးထားတဲ့ဒီ sub ဆိုတဲ့ခေါင်းစဉ် set ခေါင်းစဉ်ပေးထားတာ ਨੇ answer ဆိုတဲ့နှစ်ခုကြားမှာရေးရမယ်အဲ့လိုရေးတဲ့အချိန်ကျတော့ဘယ်လိုပဲရေးလို့ရတယ်ကြိုက်တယ်လို့တကြောင်ချရေးလဲရပါဒါပေမဲ့2 years ဟိုတက်မှတ်ထားတဲ့ဒီဟိုဟာလေးတော့အခုကအရန်လွယ်တယ်เนาะကျွန်တော်အရင်ဆုံး SHEETS အဲ့လိုရွေးလိုက်တယ်ပြီးရင် space ချလိုက်ရင်ရှိနေုံတူရွေးခိုင်းတယ်ကျွန်တော်တို့ကအဓိကရွေးချင်တဲ့ရှိက total ဆိုရဲရှိဆိုတော့မျက်တောင်ဖွင့်ပေးမှာ TOTA ရအဓိကကတော့ဒီလိုလေးဒီရေးနည်းလေးတော့မှတ်ထားပေါ့ဒီ total ဆိုရဲရှိကိုတဲ့ MOV move ရွှေ့မယ်တဲ့ဘယ်လိုရွှေ့ချင်တာလဲ BE FOI FOI before ပြီးရင်ကျွန်တော်တို့က colon colon equal to အဲ့ဒါလေးတော့မှတ်တာ colon equal to before ရဲ့ဆိုတဲ့အဓိပ္ပာယ်ဗျာအဲ့ဒီ colon equal to ရဲ့အဓိပ္ပာယ် off ရဲ့အဓိပ္ပာယ်ပဲเนาะရဲ့ဘာရဲ့လဲ sh sheet ကျွန်တော်တို့ရွေးလိုက်တဲ့ sheet ပေါ့เนาะပြီးရင် to ကအဲ့လိုလုံးပြီးွားပြီဆိုအမှန်တော့ဒီတစ်ကြောင်းလေးနဲ့လုံတော့ပြီเนาะအဲ့မှာ to go to ဘယ်လောက်ပဲခြားရတာကိစ္စမရှိဘူးအဓိကဒီကောင်ကြီးထဲမှာရှိဒီနှစ်ခုဂျားထဲမှာရှိနေတဲ့ဟာသူ run မှာဒါပေမဲ့သူကအဲ့လိုကြရင်သူကဒီ sheet total ဆိုတဲ့ကောင်ပေါ်မှာဆက်လက်သွားပြီးတော့ကျွန်တော်တို့အလုပ်လုပ်ရှင်တဲ့ဟာပေါ်မှာလုပ်လို့မရအောင်အဲကြတော့ကျွန်တော်တို့က sh dot เนาะ activate activate ဆိုပြီးကျွန်တော်ကလုပ်တယ်ဒီ sheet ကို activate လုပ်မယ် total ကို activate မလုပ်နဲ့အဲ့ဒါဆိုရပြီပြီးတော့မှဒီ code မတိုင်ခင်မှာခုန application ဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့ဟာတွေကိုရွေးဟို fault တွေကိုလိုက်ထည့်လိုက်တယ်เนาะ fault ဆိုတာအဲ့ဒီကောင်တွေကိုမပြနဲ့ငါမမြင်ချင်ဘူးအဓိက reset ပဲရချင်တာဘလို့အလုပ်လုပ်လဲငါမမြင်ချင်ဘူးเนาะအဲ့လိုမျိုးသူ့ကိုခိုင်းတာပေါ့เนาะဘယ်အလုပ်လုပ်လဲငါမမြင်ချင်ဘူးငါလိုချင်တာဒီ reset ပဲဆိုပြီးတော့မှအဲ့ဒါပြီးသွားပြီဆိုရင်ကြံတဲ့ဟာတွေမှာကျတော့သူကဖွင့်ထားဖို့လိုတဲ့အတွက်ဒီ code ဒီကောင် run ပြီးသွားတာ ਨੇ 2 out တစ်ကြောင်းမှာဒီ code တွေရဲ့တဘောကတော့တစ်ကြောင်းပြီးမှတစ်ကြောင်းအလုပ်လုပ်တာပေါ့เนาะဒီအဲ့ဒီ application တွေပိတ်ပြီးသွားမှဒီ code က run မယ်ဒီ code run ပြီးရင်အဲ့ application တွေပြန်ဖွင့်မယ်ပေါ့เนาะအဲ့ဒါပဲပေါ့เนาะအဓိကကတော့အဲ့တော့အဲ့ဒီ application တွေတော့ခုနဓာတ်ပုံရယူထားလိုက်မလားမသိဘူးเนาะကျွန်တော်က A အမှန်တော့စရေးခြင်း APPNICATION application လို့ရေးပြီး dot နှိပ်လိုက်ရင်ဒီမှာရွေးလို့ရတယ်เนาะအလွတ်ကျက်စရာမလိုဘူးเนาะအလွတ်ကျက်စရာတခုမှမရှိဘူးဒါလေအဲ့လိုရွေးလိုက်ရုံပဲပေါ့เนาะโอเคဟုတ်ပြီဒီကတော့နည်းနည်းလေးလည်းမြင့်ပြီးတော့နည်းနည်းလေးတော့ရှုပ်လိုက်မယ်ဒါပေမဲ့ကျွန်တော်ထင်တယ်ဒါတော်တော်လေးကိုအတုံးဝင်လိုက်မယ်လို့ကျွန်တော်ထင်တယ်ပေါ့เนาะအခုဆိုရင်တော့ဒီမှာတူကကြာနေတာပေါ့เนาะဒီမှာရွှေ့စီခြင်းတာကိုနည်းနည်းကြာနေအောင်ခုနဒီတချို့လုံးဆောင်ချက်တွေကို like ပိတ်ထားရမှာပေါ့เนาะโอเคဟုတ်ပြီတကယ်လို့မလုတ်တတ်ဘူးဒါလေးကိုလုတ်ချင်တယ်ဒါပေမဲ့ဒီလိုဟာလေးကိုကိုယ်လုပ်ငန်းမှာသုံးချင်တယ်မလုတ်တတ်ဘူးဆိုရင်เนาะဟိုကျွန်တော်ကိုလာပြီးတော့ကျွန်တော်လာပြီးပြောလိုက်ပါเนาะ CB မှာဖြစ်စေကျွန်တော်အခုဒီ YouTube မှာတင်တယ်ဆိုရင်လည်းကျွန်တော် YouTube ဒီ chat box ဟောပါဘူး comment box မှာဖြစ်စေပေါ့เนาะပြီးတော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးပါဦးပေါ့เนาะအဲ့တော့ဟိုဒီကျွန်တော်ရဲ့ဒီ account မှာလည်း follow လုပ်ထားလိုက်ပေါ့เนาะကျွန်တော်ဒီလိုလေးတွေပေါ့ဒါတွေမျိုးချက်ပါသူများသိမတင်တဲ့ဟာတွေကျွန်တော်တင်ပေးမယ်ပေါ့เนาะတကယ်လို့ကျွန်တော်စီမှာအဲ့မှာပြောထားရင်ကျွန်တော်ကလူကြီးမင်းတို့အဲ့ဒီ code ကလေးနမူနာလေး copy ကျွန်တော်ပို့ပေးလိုက်ပါပေါ့เนาะအဲ့ဒီ code ကလေးကို copy ကူးပြီးကျွန်တော်အခုကျွန်တော်ပြောတဲ့နေရာလေးမှာတွားပြီးတော့ paste လုပ်ပြီးထည့်လိုက်ပေါ့เนาะအဲ့မှာဟိုအဲ့ဒီ sheet 1တို့ကျွန်တော်ခုန total တို့ sheet နာမည်တွေမှာလူကြီးမင်းကဟိုပါပေါ့ဗျာကိုနာမည်ကိုကြိုက်တဲ့အဲ့ဒီကိုရွှေ့စေခြင်းတဲ့ sheet ရဲ့နာမည်လေးကိုရေးမှတ်လိုက်ပေါ့เนาะ
ရှိနာမည်က main လို့ပေးလိုက်တယ် main လို့ရေးလိုက်ပါเนาะအားလုံးကျေးဇူးအများကြီးတင်ပါတယ်